မင်္ဂလာပါရှင်မန္တလေးကတိကနေနောက်ဆုံးရရှိထားတဲ့သတင်းအသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးစစ်သားဟောင်းများကိုတက်သေးပြန်ခေါ်မိဥပဒေစစ်ကောင်စီထပ်မံအသက်သွင်းတဲ့အကြောင်းကိုတင်ဆက်ပေးပါမယ်စစ်တပ်ထဲမှထွက်ထားသူများနဲ့ပင်စင်စားစစ်သားများကိုစစ်ကောင်စီတက်သေးပြန်လဲခေါ်ဆိုမိအရန်တက်ဖွဲ့ဥပဒေကိုအသက်သွင်းကြောင်းစစ်ကောင်စီကမနေ့ကညကကြေညာလိုက်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကမှအရက်သားများကိုစစ်ထဲသွင်းနိုင်သည့်ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့သည့်စစ်ကောင်စီကစစ်သားဟောင်းများကိုလည်းတက်ထဲပြန်ခေါ်မိဥပဒေကိုဆက်လက်အသက်သွင်းခြင်းဖြစ်ပါသည်ထို့ဥပဒေနှစ်ခုစလုံးဟာအာဏာရှင်ဟောင်းဗိုလ်ချုပ်တန်းရွှေက2010မှာပြတ်ထန်းခဲ့ခြင်းဖြစ်ပြီးစစ်ကောင်ဆောင်က2024မှာအသက်သွင်းခြင်းဖြစ်ပါသည်အရန်တပ်ဖွဲ့ဥပဒေအရစစ်တပ်မှထွက်ခွင့်ရထားသူများနဲ့ပင်စင်စားများဟာထွက်ခွာခွင့်ကြားတဲ့နေ့မှ9နှစ်အထိအရန်တပ်ဖွဲ့ထဲမှာဆက်လက်စစ်မှုထမ်းရမည်ထွက်ခွာခွင့်ကြားတဲ့နေ့မှ9နှစ်အထိအရန်တပ်ဖွဲ့ထဲမှာဆက်လက်စစ်မှုထမ်းရမည်ဖြစ်ပါတယ်ထို့ပြင်စစ်တပ်ထဲမှထွက်ထားသူများနဲ့ပင်စင်စားစစ်သားများကိုလည်းစစ်တပ်ကအရန်တပ်ဖွဲ့ဝင်အဖြစ်ခေါ်ဆိုနိုင်ပါတယ်အရန်တပ်ဖွဲ့ဝင်အဖြစ်စင့်ခေါ်ခံရပါကစစ်မှုထမ်းရန်အတွက်လာရောက်ရမည်ဖြစ်ပြီးမြင်းဆိုပါက13နှစ်အထိချမှတ်နိုင်သည်ဟုပြဋ္ဌာန်းထားပါတယ်မြန်မာနိုင်ငံစစ်မှုထမ်းဟောင်းအဖွဲ့နှစ်ပတ်လည်အခမ်းအနားကိုအေယာဝတီတိုင်းတာပေါင်းမြို့နယ်မှာ2022ခုနှစ်ဇွန်လအတွင်းပြုလုပ်ခဲ့တယ်လို့သိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တကြံအပီစစ်မှုထမ်းရန်လူသစ်စာစုမီဟုစစ်ကောင်စီတရားဝင်ပြောပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တကြံရုံးပိတ်ရက်များအပီအေပီလာအတွင်းမှာစစ်မှုထမ်းရန်အတွက်လူသစ်စုဆောင်ခြင်းကိုစတင်လှုပ်ဆောင်မည်ဟုစစ်ကောင်စီပြောခွင့်ရအရာရှိဗိုလ်ချုပ်စော်မင်းထွန်းက BBC မြန်မာပိုင်းသတင်းဌာနကိုမနေ့ကပြောဆိုလိုက်ပါတယ်။အပတ်စဉ်တစ်ခုလျင်လူဦးရေ 9,000 ခန့်ခေါ်ရန်ရထားကြောင်းနဲ့အသေးစိတ်ညွှန်ကြားချက်များထပ်မံထုတ်ပြန်မည်ဟုလည်း BBC ကိုဗိုလ်ချုပ်စော်မင်းထွန်းကပြောပါရယ်တပ်သားတဲ့များကိုရှေ့တန်းလွှတ်ရန်လဲထည့်သွင်းစဉ်းစားထားကြောင်း၎င်းကဆိုပြီးထို့သို့စဉ်းစားရမှာတဦးချင်းစီရဲ့ကျွမ်းကျင်တက်မြောက်မှုအပေါ်အခြေခံစဉ်းစားမည်ဟုလည်းပြောပါရယ်လူသစ်စုဆောင်ခြင်းအတွက်စစ်တပ်ရန်နေရာများအပြင်ကွန်ပျူတာပညာရှင်များစီးပွားရေးပညာရှင်များနှင့်သတင်းမီဒီယာသမားကဲ့သို့သောကျွမ်းကျင်ပညာရှင်များလည်းလိုအပ်နေသည်ဟုစစ်တပ်ပြောခွင့်ရအရာရှိကပြောပါရယ်အာဏာရှင်ဟောင်းဗိုလ်ချုပ်တန်းရွှေအမိန့်ဖြင့်2010ခရီးကပြတ်ထန်းခဲ့တဲ့အရွယ်ရောက်သူတိုင်းစစ်တပ်ထဲမှအချိန်အကြာဆုံး9နှစ်အထိတာဝန်ယူရမည်ပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီကဖေဖော်ဝါရီ10ရက်မှစတင်အသက်သွင်းခဲ့ခြင်းဖြစ်ပါရယ်ထိုဥပဒေအရတာမန်အရက်သားများထဲမှ18နှစ်မှ35နှစ်အတွင်းအမျိုးသားများနဲ့18နှစ်မှ28နှစ်အတွင်းအမျိုးသမီးများကို2နှစ်အထိစစ်မှုထမ်းရန်စစ်တပ်ကဆင့်ဆိုနိုင်ပါတယ်။ဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတက်မြောက်သူသို့မဟုတ်အခြားအတတ်ပညာတရရဖြင့်အသက်မိုးဝမ်းကြောင်းပြုနေသူများဖြစ်ပါကစစ်မှုထမ်းရမည့်အသက်အပိုင်းခြားကိုအမျိုးသားဖြစ်ပါကအသက်18နှစ်မှ45နှစ်အမျိုးသမီးဖြစ်ပါကအသက်18နှစ်မှအသက်18နှစ်မှ35နှစ်ဟုသတ်မှတ်ထားပါတယ်။အရေးပေါ်အခြေအနေဟုသတ်မှတ်ပါကစစ်မှုထမ်းကာလကို9နှစ်ထိတက်တန်းတိုးနိုင်တယ်လို့သိရပါတယ်။စစ်မှုထမ်းခြင်းကိုညှင်းဆိုပါကထောင်ဒဏ်9နှစ်ထိချမှတ်နိုင်ကြောင်းထိုဥပဒေမှာပြဋ္ဌာန်းထားတယ်လို့လည်းသိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့9ရက်တွင်၄စီးမြောက်အဖြစ်စစ်သည်မော်တစ်စီးကိုအေအေတိုက်ခိုက်နှိမ့်မြုပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်သည်မော်တစီကိုရခိုင်ပြည်နယ်မင်းပြားမြို့နယ်အတွင်းရခိုင်တပ်တော်အေအေကဖေဖော်ဝါရီ12ရက်မှာထပ်မံတိုက်ခိုက်နှိမ့်မြုပ်ခဲ့တယ်လို့ညီနောင်၃ဘွဲ့ကမနေ့ကညကသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ9ရက်နဲ့10ရက်တို့မှာကြောက်တော်မြို့နယ်အပေါဝရွာအနီးမှာစစ်သည်မော်၂စီနဲ့ဇက်သည်မော်တစီကိုရခိုင်ပင်လယ်ပြင်မှာနှိမ့်မြုပ်ပစ်လိုက်ပြီးအေအေကဓာတ်ပုံများနဲ့တကွသတင်းထုတ်ပြန်ထားပြီးဖြစ်ရာယခုထပ်မံနှိမ့်မြုပ်လိုက်သည်နှင့်ဆိုလျှင်စစ်ကောင်စီတပ်ရဲ့စစ်သည်မော်၄စီမြောက်ကိုတိုက်ခိုက်နှိမ့်မြုပ်ပစ်လိုက်ခြင်းဖြစ်ပါသည်။ညီနောင်၃ဘွဲ့ထုတ်ပြန်ထားတဲ့သတင်းဓာတ်ပုံမှာလက်နက်ကြီးထိမှန်ထားတဲ့စစ်သည်မော်ဟာမီးလောင်ကျွမ်းကနှိမ့်မြုပ်လူနေပါဖြစ်နေသည်ကိုတွေ့ရပါသည်။နှမြုပ်သွားတဲ့စစ်သည်မော်ပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်များရဲ့အခြေအနေစစ်တုံးပန်းဖမ်းဆီးရမိမှုရှိမရှိစတဲ့အသေးစိတ်အချက်အလက်များကိုထုတ်ပြန်ခြင်းမှာဖော်ပြခြင်းမရှိပေ။စစ်သည်မော်များပေါ်မှာအသာစီးရယူပစ်ခတ်လေးရှိတဲ့စစ်ကောင်စီရဲ့တပ်ကိုရခိုင်ကမတုံ့ပြန်နိုင်ခဲ့သောအေအေဟာယခုခါစစ်သည်မော်များကိုနှမြုပ်ပစ်နိုင်သည့်အထိတုံ့ပြန်လာခြင်းဖြစ်ပါသည်။စစ်ရှုံးနေသည့်စစ်ကောင်စီတပ်ကရခိုင်ပြည်နယ်ရှိမြို့နယ်များနဲ့တပ်စခန်းများကိုနှစ်လအတွင်းလက်လွတ်ဆုံးရှုံးခဲ့ရတဲ့အတွက်အေအေထိန်းချုပ်ထားတဲ့မြို့နယ်များကိုလေကြောင်းရေကြောင်းတိုက်ခိုက်မှုနေ့စဉ်ရက်ဆက်ပြုလုပ်လာသည်ဟုလည်းထုတ်ပြန်ကြမှာဖော်ပြပါရယ်ဖေဖော်ဝါရီ12ရက်ညနေ3နာရီခွဲကမှမင်းပြားစုံရဲလမ်းမထက်ရှိပလဲပေါက်ကျေးရွာအနီးသို့စစ်ကောင်စီရဲ့ဂျက်ဖိုက်တာတစ်စီးကလာရောက်ဘုံကျဲတိုက်ခိုက်ရာပင်လယ်ကျေးရွာမှာအရက်သားပင်လယ်
ထုတ်ပင်လေကြေးရွာမှာအရက်သားပြည်သူလေးဦးအပြင်းထန်ထိခိုက်ဒဏ်ရာရရှိတယ်လို့ဆိုပါတယ်ထို့ပြင်ရန်ပြင်းမြို့တိန်တောင်ဖျားကုန်းမော်ရှိစစ်ကောင်စီတပ်စခန်းကဖေဖော်ဝါရီ12ရက်မနက်မှာရန်ပြင်းမြို့ထဲသို့လက်နက်ကြီးများဖြင့်ခုနှစ်ကြိမ်တိုက်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်ကလိန်တောင်မြစ်တလူချောင်းဝနဲ့ပြင်းချောင်းကြီးချောင်းဝကြားမှာရန်နာထားတဲ့စစ်ကောင်စီတပ်ရဲ့ Navy ကန်ထိုးဇက်ရည်ရည်နဲ့အမှတ်41တိုက်ခိုက်ရေး Navy တို့ကလည်းမြစ်ကန်နာတစ်လျှောက်ကိုလက်နက်ငယ်များဖြင့်အဆက်မပြတ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အလားတူကြောက်ဖြူမြို့မှာလည်းမနေ့ကမနေ့10နိုင်ခန့်ကစစ်ကောင်စီတပ်ရဲ့ခမာရ942တပ်ရင်းဗျူဟာကုန်းမှ၎င်းဂုံချိန်တိုက်နဲ့ချောင်းဝကြီးရွာနဲ့ဂေါ်တူကြီးရွာကြားပင်လယ်ပြင်မှာရန်နာထားတဲ့တိုက်ခိုက်ရေးနေပြီးတင်မော်တစီမှ၎င်းပြိုင်စစ်ကေကြီးရွာအနီးမှာတိုင်းစစ်ကေကြီးရွာအနီးညောင်စိန်တောင်နားမှ၎င်းဂုံချိန်တိုက်နဲ့ငပြောချောင်းကြီးရွာနဲ့အနီးပဝင်းချင်းကြီးရွာများကိုလက်နက်ကြီးများဖြင့်အကြိမ်80ထက်မနည်းပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အေးထိန်းချုပ်ထားပြီးဖြစ်တဲ့ကြောက်တော်မျိုးနဲ့အနီးတစ်ဝိုက်ကျေးရွာများကိုလည်းစစ်ကောင်စီတပ်ရဲ့ထောက်ပို့လေရင်ကယမန်နေ့ည10နာရီကျော်ကမှလေချောင်းမှလာရောက်ပစ်ခတ်သဖြင့်ကြောက်တော်မျိုးနဲ့ပိုက်တဲ့ရက်ွက်အတွင်မှအရက်သား9ဦးပွဲချင်းပြီးသေဆုံးပြီး5ဦးကထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျာ။အထက်ပါကဲ့သို့မြေချောင်းနှပေးရှိကျေးရွာများကိုလက်နေကြီးလက်နေငယ်များဖြင့်ရန်တပ်ပစ်ခတ်တိုက်ခိုက်သည့်စစ်ကောင်စီရဲတပ်ကိုလက်တော့ပြန်တဲ့အနေနဲ့ရင်းတို့ရဲ့စစ်သည်မော်များကိုပစ်ခတ်နှိမ့်ညွတ်ပစ်ချင်းဖြစ်သောအေအေကသတင်းထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာစစ်သည်မော်များတိုက်ခိုက်ခံရခြင်းနှိမ့်ညွတ်ခြင်းယခုထပ်မံ၍မင်းပြမြို့နယ်မှာစစ်သည်မော်တစီတိုက်ခိုက်နှိမ့်ညွတ်ခံရခြင်းတို့နဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ပြန်ကြားရေးဘက်ကဖေဖော်ဝါရီ12ရက်ညအထိသတင်းထုတ်ပြန်ခြင်းမရှိကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီထုတ်ပြန်သည့်ပြည်သူ့စစ်မှုထမ်းဥပဒေတရားမဝင်ဟု NUG ထုတ်ပြန်ပြည်သူ့စစ်မှုထမ်းစင့်ခေါ်ရေးအဖွဲ့စစ်ကောင်စီဖွဲ့စည်းတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီထုတ်ပြန်လိုက်သည့်ပြည်သူ့စစ်မှုထမ်းဥပဒေဟာတရားမဝင်ကြောင်းနဲ့အကောင့်ထဲပေါ်ရမှာအထောက်အကူပြုသည့်လူပုဂ္ဂိုလ်နှင့်အဖွဲ့အစည်းအစဉ်စဉ်ကိုစစ်ရာဇဝမှုကျူးလွန်သူများအဖြစ်သတ်မှတ်၍ပြင်းပြင်းထန်ထန်အရေးယူမည်ဟုအမျိုးသားညီညွတ်ရေးဆိုရာ NUG ကထုတ်ပြန်ပါတယ်။ဖေဖော်ဝါရီ23ရက်ညတွင်ရင်းကဲ့သို့သတိပေးချက်ထုတ်ပြန်ခြင်းလည်းဖြစ်ပါတယ်စစ်ကောင်စီဟာနိုင်ငံတော်အာဏာကိုအတ္တမနည်းဖြင့်ရယူရန်ကြိုးပမ်းနေသည့်တရားမဝင်အဖွဲ့အစည်းဖြစ်သောကြောင့်ဥပဒေပြဋ္ဌာန်းခြင်းအာဏာတည်ခြင်းဆောင်ရွက်ရန်အခွင့်အာဏာလုံးဝမရှိကြောင်း NUG ထုတ်ပြန်ချက်မှဖော်ပြထားပါတယ်ထို့ကြောင့်စစ်ကောင်စီမှထုတ်ပြန်ခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေဟာတရားမဝင်သောကြောင့်ပြည်သူများလုံးဝလိုက်နာစရာမလိုကြောင်းပြောပါတယ်စစ်ကောင်စီမှယခုကဲ့သို့ပြည်သူ့စစ်မှုထမ်းဥပဒေကိုအကောင့်ထည့်ဖော်နေခြင်းဟာစစ်ပွဲအတွင်ပြည်သူလူထုကိုလူသားတိုင်းအဖြစ်ရည်ရွယ်ချက်ရှိရှိအတ္တမစေခိုင်းနိုင်ရန်ပြည်သူအသက်အိုးအိမ်စည်းစိမ်ကိုချိန်ချောက်၍၎င်းတို့စေအုပ်စုရဲ့အကျိုးစီးပွားအာဏာကိုအကာအကွယ်ရယူရန်လှုံ့ဆော်ခြင်းဖြစ်သည်ဟုလည်း NUG ကထုတ်ပြန်ထားပါသည်ပြည်သူလူထုကြုံတွေ့လာရနိုင်တဲ့ဘေးဒုက္ခများလျှော့နေစေရန်အတွက်လည်းအမျိုးသားညီညွတ်ရေးအစိုးရအနေနဲ့မဟာမိတ်အဖွဲ့အစည်းများနဲ့ပူးပေါင်းပြီးလိုအပ်သည့်ကာကွယ်မှုများ၊ကူညီပံ့ပိုးမှုများကိုလှုံ့ဆော်သွားမည်ဖြစ်ကြောင်းအသိပေးထားပါသည်။ NUG အပါအဝင်လူမျိုးစုတော်လှန်ရေးအင်အားစုများအနေနဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်စိုးရိမ်ပူပန်နေတဲ့လူငယ်များကိုခိုးလုံရများတော်လှန်ရေးအင်အားစုများနဲ့ပူးပေါင်းပါဝင်နိုင်တဲ့အခင်းကျင်းများပြင်ဆင်၍လူဆွမ်းအားအရင်းမြစ်များကိုစနစ်တကျစီမံနိုင်ရန်ကြိုတင်ပြင်ဆင်မှုများလှုံ့ဆော်ရန်အထွေထွေတပိတ်ပေါင်းဆက်ညင်နိုင်ရေးအင်အားစု GSCB ကတိုက်တွန်းထားပါတယ်။စစ်ကောင်စီကလည်းဒုတိယဝန်ကြီးချုပ်နဲ့ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းဦးဦးဆောင်နဲ့ကော်မတီဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းဦးဆောင်နဲ့ကော်မတီဝင်18ဦးပါပြည်သူ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ကိုဖွဲ့စည်းလိုက်ကြောင်းမနေ့ကညကထုတ်ပြန်ထားတယ်လို့သိရှိရပါတယ်။